နှစ်ယောက်ပေါ့ညပါလက်နှစ်ဖက်ပဲရှိရလက်နှစ်ဖက်ပဲရှိရကလေးနှစ်ယောက်တော်ပြီပေါ့တယောက်တစ်ဖက်ဆွဲတာတော်ပြီနော်မနိုင်ဘူးဒါလေးတော့မှမနိုင်တော့ကျွန်တော်တို့ဒါဟိုခီးသွားနေတော့မှမနေလိုက်ပြီးတော့သူတို့ပြောနေတာနိုင်ယုံလေးပေါ့နော်ကိုပါသားတို့လည်းကြီးလာပြီးတော့သူကသူလှုပ်ချင်တယ်ကိုကဒါလှုပ်ဆိုဟိုကလှုပ်ချင်တယ်ဆိုတော့ဒီနှစ်ယောက်လေးပဲကောင်းပါတယ်ကျွန်တော်အဲ့လိုတတ်မှတ်တာမရှိပါဘူးကျွန်တော်တို့ရွေချက်ကတော့ပညာတက်ဖြစ်ရမယ်ပညာတက်တယ်ဆိုတော့ပညာရှိရမယ်ပေါ့နော်ပညာရှိရမယ်သူတို့အဲလောကကြီးကြောင့်နားလည်ရမယ်လူတွေကြောင့်နားလည်ရမယ်ကျန်တာသူတို့ဖြစ်ချင်တာသူတို့လုပ်ချင်တာကိုကျွန်တော်တို့ကပံ့ပိုးပေးမှာပဲဒီသဘောပါပဲ။ဘာဖြစ်ရမယ်ညာဖြစ်ရမယ်ဆိုတာထက်သူတို့ဖြစ်ချင်တာလေးပုံမှာဟိုမှန်မှန်ကန်ကန်ပေါ့နော်ကြိုးစားရမယ်စိတ်ကောင်းစင်နာကောင်းရှိရမယ်အဲ့လိုမျိုးပေါ့အဓိကတော့ဟိုဒီလောကမှာရှင်သန်တဲ့အခါမှာအလူကောင်းသူကောင်းစိတ်နဲ့ပဲသူတော်ကောင်းစိတ်နဲ့ပေါ့နော်အဲ့လိုမျိုးပဲရှင်သန်စေခြင်းနဲ့အဲ့ဒါအဓိကလို့ထင်ပါတယ်။ကျန်တာကတော့သူတို့ရဲ့ကြိုးစားမှုသူတို့ရဲ့ကံပေါ့။ကိုရီးယားကတော့ဟိုဘာဖြစ်မိဘဆိုတာတော့အကောင်းဆုံးတွေပဲပေးခြင်းနဲ့အကောင်းဆုံးတွေပဲဖြစ်စေခြင်းတာပါပဲ။ဒါပေမဲ့ဟိုသူတို့ဖြစ်တည်တဲ့အပေါ်မှာကိုကလိုက်ပြီးတော့ပံ့ပိုးပေးမယ်၊တွန်တင်ပေးမယ်၊လမ်းမမရောက်အောင်အဲ့ဒါလေးတွေပါပဲ။ကျန်တာကတော့သူတို့ဖြစ်ခြင်းတဲ့အပေါ်မှာပဲသူတို့ဝါသနာပါတာ၊သူတို့စိတ်ပါတဲ့အပေါ်မှာပဲကိုကတော့ပို့ပြီးတော့ပံ့ပိုးခြင်းပါတယ်။အဲ့ဒါမှလည်းသူတို့လည်းစိတ်ချမ်းသာသာနဲ့ဘဝကိုရှောက်လှမ်းနိုင်မယ်လို့ထင်ပါတယ်။ဟုတ်။ဆိုရကရပေါ့ကလေးတွေကအခုတော့ကလေးသွားပါပေါ့နော်။အချင်းဖွင့်ပေးရင်အကုန်ကရတယ်ဆိုကြတယ်။သမီးစွန်းတော့ငယ်ငယ်လေးနဲ့တချင်းနေအော်ဆိုနေတယ်။သူ့အတန်ပြီးတော့ဟိုအတန်လုံးကြီးတယ်ယောက်ျားအတန်လိုမျိုးသူကအတန်အော်ကြီးအော်ကြီးအော်ညတော့ကီးတွေကကလေးဆိုတော့ကီးတွေကြောင်နေတော့ကျွန်တော်တို့ကလည်းနောက်တယ်ပေါ့နော်ဆိုတော့မလုပ်ပါနဲ့တပည့်ကကီးတွေကြောင်နေတယ်ဆိုတော့အဲတချင်းဆိုတာတော်တော်ဝါသနာပါတယ်သူအကြာကြီးဆိုတဲ့ဟိုသူ့ဘာသာစကားပေါ့နော်ကိုရီးတော့တိတ်နားမလဲဘူးသူဆိုတဲ့တချင်းရှိရဲ့အဲ့လိုကိုမကြားဘူးတဲ့တချင်းတွေသူအကြာကြီးဆိုတဲ့အဲ့လိုမျိုးဆိုတော့သူကတော့တချင်းဆိုတာတော်တော်ဝါသနာပါတယ်နောက်ပုံဆွဲတာဝါသနာပါတယ်နောက်အချစ်ကတော့စာအုပ်ဖတ်တာတော်တော်ဝါသနာပါတယ်အဲ့ဒါချင်းလဲကြိုက်ပါတယ်ဒါပေမဲ့စာအုပ်ဖတ်တာပိုတည်တာတယ် तू ကအဲ့လိုစာအုပ်တအုပ်ရပြီဆိုထိုင်ဖတ်နေတော့တာအဲ့လိုမျိုး तू ရဲ့ငြိမ်စေးပေါ့အဲ့ဒါ तू ရဲ့ငြိမ်စေးကျန်တာကတော့ तू ကစား तू ကတော့အငြိမ်ဆော့တာလဲ तू ကအငြိမ်ဆော့တာကြိုက်တယ်အငြိမ်လေးတော့အတွက်ပေါ့နော် तू ကမငြိမ်ဘူးဟိုကနည်းနည်းဆော့လိုက်တခြားနေရာအယုံရောက်သွားလဲအဲ့လိုမျိုးတော့ရှိရဲ့ဟုတ်ကျွန်တော်အသားအရင်မတော့သမီးကတော့တာသမီးကပို့ပြီးတော့ဟိုနည်းနည်းလူမကြောက်ဘူးပေါ့အသားကလူနည်းနည်းကြောက်တယ်လူများလာပြီဆို तू ကအဖေပေါ်တက်ပြီးတော့ဖတ်ထားအဲ့လိုမျိုးအဲ့ဟိုသမီးလေးကတော့ရဲတယ်အကုံမင်းတော့အကုံမှာပဲသူတို့ဆော့နေကြတယ်လေကိုကလိုက်ဆော့ပေးရဲသူတို့ဆော့စေခြင်းနဲ့အားရလေကိုကဟိုရှေ့ရနေပေါ့ကိုကလိုက်ဆော့ပြတာပေါ့ဒါဒီလိုလုပ်ရတယ်ဆိုပြီးတော့ဆော့ပြရတယ်အဲပုံဆွဲပါညာအဲ့လိုမျိုးကြလို့ရှင်လေကိုကအယောင်လေးတင်ပေးတယ်သူတို့နဲ့တော့အများကြီးတွေ့နေအောင်သူတို့ရဲ့စိတ်ခံစားချက်သူတို့လှုပ်ချင်တဲ့ပုံမှာနဲ့ကိုကလည်းအားရလေလမ်းကြောင်းလေးတဲ့ပြီးတော့အဲ့လိုမျိုးလိုက်ဆော့ပေးရဆိုတော့အချိန်တော်များတော့သူတို့နဲ့ဆော့ပြပါခင်ခင်စိတ်ဘလောက်ထူနာလဲလာတာဆိုတော့ပို့ပြီးတော့ကိုချင်းစာတက်လာပါတော့အရင်တော့ကတော့ကိုအမေကိုငကိုရဲကလည်းကိုရဲကအမေတအားချစ်တဲ့သူတွေပါနှစ်ယောက်လုံးအမေကိုအရင်တွေ့တာတဲ့သူတွေအခုကိုရိုင်းမိဘနေရာရောက်လာတဲ့ခါကျတော့ကိုရဲ့အမေအဖေဘလို့ဖြတ်တန်းလဲဆိုတာအသေးစိတ်ပေါ့နော်ကိုကလက်တွေ့ကြကြတိလာတဲ့ခါကျတော့ပို့ပြီးတော့ကိုချင်းစာတက်လာတယ်ပို့ပြီးတော့သူတို့နေရာမှာကိုကနေတက်လာတယ်သူတို့ကိုပို့ပြီးတော့ညာတာတက်လာတယ်အဲ့လိုမျိုးပေါ့သားသမီးပေါ်မှာထားတဲ့မိဘရဲ့စိတ်ကိုတွင်းကြကြပို့ပြီးတော့တိလာတာပေါ့မိခင်စိတ်ဆိုတာကျွန်တော်တို့ပေါ့နော်ကျွန်တော်တို့ဖြစ်လာတာဒီကိုတိုင်သားသမီးတွေရလာတဲ့အခါမှာအခုကကိုမိဘကိုလည်းနားလည်လာသလိုကိုတခြားကလေးတွေပေါ့နော်တခြားကလေးတွေကိုလည်းအဲကိုကအယူနာတက်လာတယ်ပို့ပြီးတော့ဟိုမှာဒီနေ့ဆိုသတင်းစာဖတ်လို့ရှင်လမ်းပေါ်မှာလေလွဲ့နေတဲ့ကလေးတွေမိဘမဲ့ကလေးတွေဟိုမှာကော်ရှူနေတဲ့ကလေးတွေဆိုဒီကလေးလေး10နှစ်အရွယ်ကလေးလေးတွေကဘဝပြတ်နေရပါပြီဆိုကျွန်တော်ရမ်းခံစားအဲ့လိုမျိုးဟိုမဖြစ်စေချင်ဘူးပေါ့နော်ဘာလို့ဆိုတော့ကိုသားသမီးနဲ့ရှင်ပြီးတော့ဒါတွေးတက်လာတာပေါ့နော်ဟိုခံစားတက်လာအော်ဘာလို့လူတွေတလောက်တောင်ဟိုပါเนาะအဲလူကျင်ဝဲမရှိကြရလဲအဲလူတွေဘယ်လိုရက်ဆက်ကြရလဲအခိုင်းစားကြရလဲဒါမျိုးဆိုကျွန်တော်တို့ကဒီမိဘဖြစ်လာတဲ့အခါမှာဟိုနှစ်ဖက်လုံးပေါ့เนาะအမေတွေကိုအမေဖေကိုလည်းကျေးဇူးကိုနားလည်လာသလိုကိုသားသမီးကိုပဲလည်းနားလည်လာတယ်တခြားမိဘတွေတခြားကိုကလေးတွေရဲ့ခံစားချက်ကိုလည်းနားလည်လာ even တရိษံလေးတွေတောင်မှကျွန်တော်တို့ကဒီမွေးကစားကလေးခွေးလေးတွေပညာလေးတွေအစားကျွန်တော်တို့စိတ်ထဲမှာပို့ပြီးတော့စာနာတက်လာတာပေါ့เนาะကိုယ်တိုင်ကမိဘဖြစ်လာတဲ့အခါကျတော့အဲလိုမျိုးခံစားချက်ပုံများလာခံစားလွယ်လာတာလေဟုတ်အရှိကတော့ तू ကမေးတယ်မမေကဘာလို့အဲ့ဒီမှာရောက်နေရလဲမမေကဘာလို့အဲ့လိုလုပ်တာလဲတို့ပြေဟိုနေ့ကဆိုဟာသကရိုက်ထားနေတူတယ်ကိုလည်းမကြည့်လိုက်ရတော့ဘယ်ဆက်ကားလဲကိုလည်းမသိဘူးအချစ်ကမမေကဘာလို့အဲ့လိုဘာလို့ရိုက်တာလဲဆို तू လောက်ပြတယ်အဲ့လိုမျိုးအချစ်ကတော့မေးတယ်အငယ်လေးကျတော့မေးရသေးဘူး तू ကကျတော့အဲ့ TV ထဲမှာအမေမြင်တာနဲ့ तू ကငိုရော तू က तू အမေမရှိဘူးပေါ့နော် तू နားမှာအမေမရှိဘူးအမေကဟိုဘက်ကိုရောက်သွားတယ်အဲ့လိုမျိုး तू စိတ်ထဲမှာဖြစ်တယ်နေတူတယ်ငိုတယ်ဒီအဲ့
ชุดเดินตัวเนรีบายตัวอันปุ๊บสวยโอ้วิโรคคอโลเชนถ้าเกิดเลยตัวเซ็กจีโลเชนจอโลยาถ้าเกิดจะมีมีนานเงือเลยตัวตาล้วนเลยตัวตามีโลเชนเนี่ยวะเนาะอะไรมีสุดอ่ะไอ้ที่บอกวะเนาะที่ยูเชนเลยก็ยังจะการจีเอขามาเลยตัวไอ้ฟิลิปเชนเนี่ยตัวเลยงือเลยเนี่ยเลยจะรู้ชัวร์เลยอาชีพก็รู้ตัวกูที่อยู่แล้วมีมีนทุเรศเชนสุดอ่ะกูมีมีเมียบาลุเอียวอุมาเมียมาไอรบวยตัวจีเลยเมียบาลุเมียมาไอรบวยยาวเนี่ยเลยรู้ป่าวอะไรมีสระกงไล่ผีอะไรมีไอเจ้าสุดที่มาเรียกกูแต่โมโอ้ที่บัวริบยังว่าวันนั้นบัวริบยังว่าสุดสเตปัสเตปบอลลิ่งแต่โมบัวชินีริบยังว่าเรื่องที่โอ้ตัวชิมาบยังเลี้ยวชิบีจาร์เรื่องโอ้กูยังตาตมีโอ้กูแทบปุ๊บชิจาร์เรื่องว่าพี่พี่มีกันเดียวนี่เนี่ยจีนูเรจีนัดเดที่อันนู้นเป็นอะไรสักลูกได้ใช่มาเลยตัวพี่ว่าไม่ยอมเป็นเนี่ยตัวอาปีเลยไอ้ตัวแต่ก็เลยจีนูเรจีเลยจีนัดเดมีไอเลยเจ้าสุดเนี่ยกูยังตาตมีโอ้เลยชิบีจาร์ตัวมีไอเจ้าสุดมาเลยตอนนี้เนี่ยว่าแบบถ้าดูทำยาแบบแต่มันเจอตัวเลยแต่แต่มีตาสูงตัวเล็กขันปีเลยแต่จนเอาเลยซาโรที่ตอนนี้เบียบโบราณเนาะอะไรมิวมิวส่งเจอใจแต่แม่เปลี่ยนตัวไปพี่โอ้พายเรือเก่งหมดเนาะเก่งเองไม่เมย์โอ้ดับบงตัวใหญ่ตาซาบาชิลาตัวเล็กขันลายใจตัวโบว์เนาะจนเอามีตาสูงเลยเล็กขันลายน่าตายมีเดียวเลยตัวเย่โอ้ถ้าบอกเอ็นี่น่าจะสิบสิบมิวยิ่งชาลุมิวตัวโบท้าลายตัวจนเอาเลยแม่ดาวันตาบาร์เลยโอ้จนเอามาเลยมันไอ้เบียวเนาะโอ้เพรสชั่นชีเอ๋บเนาะตาตุ้มยาเรียกว่าลูไอ้ดิมิตาซูเลียว่าลูพี่เด็กเป็นว่าพี่เด็กส่วนจนเราเนี่ยชูซาบิโรโอ้ไม่เอาเนี่ยแหละบ่ไม่เอาเนี่ยแหละตัวไอ้ลายเนี่ยซะแต่ข้าใจลูหมดได้บ่ไม่ใหญ่ไปอาร่าลูกูมาเส้นแบบยี่ชีได้ซะโอ้ตุ้มยาโยนเนี่ยมาจนเราตรีช้าเลยบ่เนาะส่วนไอ้ลูเรียกชีได้แต่แม่โอ้จันทร์อารมณ์ว่าโอ้เจสุจันทร์เนี่ยเป็นว่าเนาะฮาเล่ไปจ้าวฮาเล่ไปจ้าวใจเกาหลีรุ่นเนี่ยกูเรียกขี้ตัวปัญญาส่วนเกาหลีรุ่นเนี่ยจ้าโรตัวอัลลูมาไล่นายนาชีเอชิมาลาวดาชีเอตัวละแค่แค่เลือดชีอาบุนไอ้ข้าจ้าลูเชนตัวรู้ยังสนามมันพี่ปีนายเนี่ยข้าจันตัวรู้สึกเก่าชินเนี่ยได้ไหมน่าเล็บปีละอาบุนไอ้ฮาเล่แกเจ้าสุดที่อาบาร์เลยครับ